င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အော်တိုဘာလ၁ရက်နေ့အသံလွှဲအစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိ92.6 MHz 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မွန်ပြည်နယ်ရေးမြို့နယ်တဲကစစ်ကောင်စီအမှတ် 597 ချင်းမြန်တက်ရင်တူးတက်ရင်မှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်ကိုရေးဘလူးအဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တယ်လို့ဆိုပါရယ်ခရီနီပီဒီမော့ဆိုအရှိတ်ဘတ်ချန်ကစစ်ပေးရှောင်စခန်းတနေရာမှာပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့မှာဂျာကာလာပြည်သူ့အုပ်ချုပ်ရေးကောင်စီ IEC ကနေလေကြောင်းအနေနဲ့ကာကွယ်ရေးအသိပညာပေးအစီအစဉ်ကိုပြုလုပ်ပေးခဲ့ပါတယ်တရင်လွာတွေထဲမှာတော့ရှမ်းပြည်တောင်ပိုင်းညောင်ရွှေကအင်းလေးဖောင်တော်ဦးဖျားပွဲကိုလာတဲ့သူတွေအနေနဲ့ဘဲဟိုတယ်တွေမှာမတည့်ဖို့ဘသူတွေကဘာကြောင့်တောင်းဆိုထားပါသလဲဆိုတာနဲ့မြန်မာစံကုန်သည်ကြီးများအသင်းကအယံဆန်တွေထုတ်ရောင်းနေပေမဲ့ဘာအတွက်ဆန်စည်းရမကြလာတာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ရေးမြုံနယ်ကျောင်းရွာခြေဆိုင်စစ်ကောင်စီမှ96ချင်းမြန်တပ်ရင်းတူတပ်ရင်းမှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးကိုရေးဘလူးအဖွဲ့ကပြစ်ခတ်ရှင်းလင်းနိုင်ခဲ့တယ်လို့တောင်ပိုင်းတိုင်းအမှတ်3စစ်ဒေသခွဲ2စစ်ဒေသခွဲမှူးရုံးကထုတ်ပြန်ပါတယ်စက်တင်ဘာလ30ရက်နေ့နေ့လယ်7နာရီချိန်လောက်တုန်းကတပ်ပြင်ထွက်လာတဲ့စစ်ကောင်စီတူတပ်ရင်းမှုနဲ့အတူစစ်သား2ယောက်စီးနင်းလာတဲ့ကားတစ်စီးကိုစစ်တပ်ဝင်နဲ့ kait 900အကွာမှာရေးဘလူးအဖွဲ့ကစောင့်ကြိုတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတူတက်ရင်းမှုအပါဝင်3ဦးလုံးပွဲချင်းပြေးတေဆုံးခဲ့ပါတယ်ပြစ်ခတ်တိုက်ခိုက်ခံရတဲ့နေရာကခမရ96နဲ့နီကလွန်းလို့သူတို့လက်နက်နဲ့စစ်အုံဆောင်ပစ္စည်းတွေတော့ဒိန်းစီးနိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်ခရီးနီပြည်နယ်ဒမော့ဆိုအရှိတ်ဘတ်ချမ်းမှာရှိတဲ့စစ်ဘေးရှောင်စခန်းတနေရာမှာပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့ကဂျာကာလာပြည်သူ့အုပ်ချုပ်ရေးကောင်စီ IEC ကနေလေကြောင်းအနေနဲ့ကာကွယ်ရေးအသိပညာပေးအစီအစဉ်ကိုပြုလုပ်ပေးခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုတွေနဲ့ကြုံတွေ့နေရတဲ့စစ်ဘေးရှောင်တွေကိုတူတင်ပြင်ဆင်မှုတွေပြုလုပ်နိုင်ဖို့ Free Burma Ranger ကနေလက်တွေ့သရုပ်ပြပြုလုပ်ပေးတာစစ်ဘေးရှောင်တွေနဲ့ကျောင်းနေအရွယ်ကလေးတွေကိုလက်တွေ့ပြန်လည်ပြုလုပ်ခိုင်းတာတွေကိုလုပ်ပေးခဲ့ကြပါတယ်။အဲ့ဒီစစ်ဘေးရှောင်စခန်းကိုပြီးခဲ့တဲ့ August 31ရက်နေ့ကစစ်ကောင်စီတပ်ကတိုက်လေရင်နစီနဲ့လာရောက်ပြစ်ခတ်ခဲ့လို့စစ်ဘေးရှောင်တယောက်သေဆုံးခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။စစ်ကောင်စီပြစ်ခတ်တိုက်ခိုက်မှုကြောင့်အေးအေးရရှိသူတေဆုံးသွားတာဟာနားလည်မှုနဲ့ပြစ်ခတ်ရက်စဲထားတဲ့ရခိုင်တပ်တော်ကိုစစ်ကောင်စီကရန်စတိုက်ခိုက်မှုလုပ်တဲ့လို့ရက်ဖြစ်လို့ယုံကြည်မှုပြည့်ယွန်းသွားတဲ့အဆင့်ထိရောက်သွားနိုင်တယ်လို့ရခိုင်တပ်တော်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဦးခိုင်ဒုက္ခကပြောပါတယ်စက်တင်ဘာ28ရက်နေ့နာ90နာခွဲလောက်ချိန်တုန်းကအာနာတိန်စစ်ကောင်စီရဲ့ခိုင်ရန်တောင်စစ်စခန်းကနေလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်လို့ကချင်ပြည်နယ်လိုင်စာဒေတာရှိရခိုင်တပ်တော် AA မုံလိုက်ခတ်စခန်းအတွင်လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့် AA ရခိုင်တပ်တော်ရဲ့ပိုကြီးအဆင့်ရှိအရာရှိတဦးလည်းနဲ့ကြီးကြီးထိမှန်ပြီးတေဆုံးသွားပါတယ်။တပင်းစိုးရင်တိုင်အရာရှိသူတချို့လည်းရှိခဲ့ပါတယ်။ကရီနီပြည်ဖူဆိုမြို့နယ်ထားလဲကျေးရွာနာကတိုက်ပွဲအတွင်းမှာတော့ကရီနီအမျိုးသားများကာကွယ်ရေးတပ် KNDF ဘက်ကစစ်ကြောမှုတစ်ယောက်ကြဆုံသွားပါတယ်။ကရီနီအမျိုးသားများကာကွယ်ရေးတပ် KNDF တပ်ရဲ့စစ်ကြောမှုကာဘီလေခေါ်ကျပ်ဖကြဆုံတဲ့အကြောင်းကိုတော့တရင်အမှတ်ငါးကမနေ့ကစက်တင်ဘာလ30ရက်နေ့တုန်းကသတင်းထုတ်ပြန်ပါတယ်။စစ်ကြောမှုကာဘီလေဟာ KNDF တပ်ရဲ့အမှတ်ငါးနဲ့ပူးတွဲပြီးကရီနီတပ်ပေါင်းစုကွန်မန်ဒိုမှတာဝန်ထမ်းဆောင်ခဲ့တဲ့သူဖြစ်တယ်လို့ဖော်ပြထားရှမ်းပြည်မူဆယ်မြို့နယ်နတ်မွန်ကျေးရွာအုပ်စုကောင်းဝင်းကျေးရွာနီးမှာရေခဲချောင်းရောင်းချနေတဲ့အမျိုးသားတို့ပြစ်ခတ်ခံရပြီးပွဲချင်းပြီးတည်ဆုံသွားပါတယ်စက်တင်ဘာလ30ရက်နေ့မနေ့ကမွန်းလွဲ2နာရီချိန်အမီမတိလူတစုကအသက်40ဝန်းကျင်အရွယ်ရေခဲချောင်းရောင်းတဲ့အမျိုးသားတဦးကိုတနက်နဲ့ချောင်းမြောင်းပစ်ခတ်သွားတာပါပစ်ခတ်တဲ့အကြောင်းရင်းကရှမ်းနံတော်စစ်အနေနဲ့စုံစမ်းနေဆဲဖြစ်ပါတယ်ပစ်ခတ်ခံရမှုကြောင့်ပွဲချင်းပြီးတေဆုံသွားခဲ့ပြီးသူ့ရဲ့ရုပ်လောင်းကိုလူမှုကူညီရေးအတင်းကမှုစေမြုပ်ပြည်သူ့စေယုံကိုပို့ဆောင်ပေးခဲ့တယ်လို့ဒေသခံတွေကရှမ်းနံတော်စစ်ကိုပြောပါတယ်
မုန်ပြင်းနဲ့တန်ဖြူစင်းမြို့နယ်ဆက်ဆဲကျေးရွာမှာမိုးတီးထန်စွာရွာသွန်းမှုနဲ့ပင်လယ်ရေလိုင်းရိုက်ခတ်မှုတွေကြောင့်ကန်ဆက်နီးမှာရှိတဲ့နေအိမ်အလုံးရေ20ကျော်ပျို့ကျပျက်စီးသွားခဲ့ပါတယ်စက်တင်ဘာလ20ရက်နေ့ညနေပိုင်းနဲ့စက်တင်ဘာလ30ရက်နေ့မနက်ပိုင်းအချိန်လုံးကပင်လယ်ရေလိုင်းရိုက်ခတ်မှုကြောင့်ကန်ဆက်နီးမှာနေထိုင်တဲ့ဒေသခံတွေရဲ့အိမ်တနည်းမိုးဝါထန်ကလူနေတ
ဒီကနေ့ကလူဦးရေတရ၄ရောက်ဟာအခက်အခဲတွေနဲ့ကြုံတွေ့နေရပြီးလူမှုကယ်ဆယ်ရေးအဖွဲ့တွေကဘီလွန်နိုင်မဲ့နေရာဒေသတွေဘက်ကိုပြောင်းရွှေ့ပေးထားရတယ်လို့ဒေသခံတွေကလူလက်တော်မှုတရင်အေဂျင်စီကိုပြောပါတယ်ပင်လယ်ရေလိုင်းရိုက်ခတ်မှုကြောင့်ဆက်ဆဲကမ်းခြေတစ်လျှောက်ကမြေထိန်းနယ်ရန်တစ်ပင်ဈေးဆိုင်တွေလည်းပြိုကျပျက်စီးမှုရှိသွားပါတယ် ခုနားဆင်ကြရတာကတော့ဗီယက်နမ်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းရောင်ရွှေမြို့နယ်အင်းလေးဒေသအတွင်းမှာရှိတဲ့စစ်ကောင်စီတပ်နဲ့ ပတ်သက်ဆက်နွယ်တဲ့ဟိုတယ်တွေမှာမတဲခုကြဖို့အင်းလေးအမျိုးသမီးသမဂအဖွဲ့ IWU ကတောင်းဆိုထားပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်အင်းလေးတို့ခွေမှာလာမယ့်အော်တိုဘားလ15ရက်နေ့မှာစတင်ခြင်းပါမယ်ဖောင်တော်ဦးဖျားဒေသစာရီကြွားချီပွဲတော်ကိုလာရောက်ကြမယ့်ခီးသွားတွေအတွက်သတိပြုနိုင်ဖို့အခုလိုတောင်းဆိုလိုက်တာဖြစ်တယ်လို့ IWU အတွင်းမှာမှစစ်တပ်ကနေပြီးတော့အနာသိမ်းထားတဲ့အတွက်ကျမတို့အနေနဲ့လည်းဒီစစ်တပ်ကိုမထောက်ခံသလိုအောက်စုနဲ့ပတ်သက်ဆက်နွယ်နေတဲ့သူမှန်တယ်များကိုလည်းကျမတို့အနေနဲ့တိုက်ထောက်သွားမှာဖြစ်တဲ့အတွက်ဒီစစ်တပ်မိသားစုပိုင်းစစ်တပ်ထောက်ခံဟိုတယ်တွေကိုဟိုဆန့်ကျင်ရခြင်းဖြစ်ပါတယ်မနော်ဒီလိုရှိရင်တော့တခုကဒီဘုရားဝဲကိုလာရင်းနဲ့တဲမဲ့ဧည့်သည်တွေရဲ့ ဟိုတယ်ကတည်းကဆိုလို့ရှိရင်ပေါ့နော်ဒီစီတာမီတာစုပင်စစ်တပ်ထောက်ခံဟိုတယ်တွေကနေတဆင့်လက်နက်တွေကြီးစံတွေဝယ်ဖို့အတွက်ပြန်လည်စီစစ်မယ်သိဆောင်ငွေတွေဖြစ်တဲ့အတွက်ကြောင့်ဆန့်ကျင်ရခြင်းဖြစ်ပါတယ်ရှင်အင်းလေးမျိုးသမီးသမဂ IWU ကပြောတဲ့စစ်ကောင်စီနဲ့ပတ်သက်ဆက်နွယ်နေတဲ့ဟိုတယ်တွေကတော့ဦးအောင်မျိုးမင်းတင်ပိုင်ဆိုင်တဲ့အနန္ဒအင်းလေးပါရာမောက်အင်းလေး Resort အမေဇင်းညောင်ရွှေအမေဇင်းအင်းလေးဦးတေစာပိုင်ဆိုင်တဲ့ Aryan Palace မြန်မာ Treasure ဦးခေမောင်ဦးပိုင်ဆိုင်တဲ့ KMA အင်းလေး Hotel ပို့အမျိုးသားအဖွဲ့ချုပ်ပါတီ PNO ပိုင်ဆိုင်တဲ့ GIC 1+2 အင်းမျိုးသားအဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါက်တာရင်ပိုင်ဆိုင်တဲ့ရွှေအင်းသားအင်း Heritage Lodge တို့ပါဝင်ပါတယ်ဒါအပြင်ဗိုလ်ချုပ်မူကြီးဟောင်ဦးမောင်ရဲ့သမီးဒေါ်နန်နာဦးပိုင်ဆိုင်တဲ့ Pristine Lotus Resort အရင်ထောက်လန်ရေးဟောင်ဒေါက်တာမမြင့်ပိုင်ဆိုင်တဲ့ Inley Garden Hotel အရင်ကအဂတိလိုက်စာမှုတိုက်ဖြတ်ရေးကော်မတီရဲ့ညွှန်ကြားရေးမှူးဟောင်ဦးထင်ကျော်ပိုင်ဆိုင်တဲ့ဩစတရဘီလိုညောင်ရွှေ MRTV 4 ရှယ်ယာဝင်ဦးသန်းအောင်ပိုင်ဆိုင်တဲ့ 81 Hotel ဗိုလ်မှူးချုပ်ဟောင်နဲ့ပြန်ကြားရေးဝန်ကြီးဟောင်ဦးကျော်ဆန်းရဲ့သမီးဒေါ်သင်းကြည်ဆန်းပိုင်ဆိုင်တဲ့ Ryan ညောင်ရွှေ အင်းမျိုးသားအဖွဲ့ချုပ်ပါတီတီထောင်သူဦးတင်အောင်ကျော်ပိုင်ဆိုင်တဲ့ Goodwill ဗိုလ်ချုပ်မှူးကြီးဟောင်ဦးသန်းရွှေရဲ့သမီးပိုင်ဆိုင်တဲ့မြက်မင်္ဂလာစတဲ့ဟိုတယ်18ခုပါဝင်ပါတယ်။ လာရောက်လည်ပတ်ကြမယ့်ခီးသွားရေးအနေနဲ့အဲ့ဒီဟိုတယ်18ခုအစားတခြားဟိုတယ်တွေမှာတဲကိုဖို့တိုက်တွန်းထားပါတယ်အခုပွဲတော့ဟာဘာသာရေးပွဲတော်ဖြစ်တာကြောင့်အင်းလေးမျိုးသမီးသမဂအဖွဲ့ IWU အနေနဲ့တာစီပိတ်ပင်ခွင့်မရှိဘူးလို့ဆိုပါတယ်ဒါအပြင်အခုကျင်းမမဲ့ပွဲဟာဒေသခံတွေကဥဆောင်နာမျိုးမဟုတ်ဘဲစစ်ကောင်စီထောက်ခံသူတွေနဲ့အကျိုးစီးပွားပတ်သက်နေတဲ့လူတစုကဥဆောင်ကျင်းမတာဖြစ်လို့အတက်တရောပါဝင်နာတွေမလုပ်ကြဖို့တောင်းဆိုထားပါတယ် ဒီတရားပွဲနဲ့ပတ်သက်ပြီးတော့ကျွန်မရဲ့အမြင်ကိုပြောရမယ်ဆိုလို့ရှိရင်ဒေသခံအနေနဲ့ဒီခေါင်းတို့ပြားပွဲဟာမလောက်တကြလို့အလုပ်တင်းတယ်ဆိုလို့ရှိရင်ဘောနော်ကိုယ်အနေကိုကိုရိုးရံနဲ့ကိုအေးအေးဆေးဆေးလောက်တင်းတယ်ဘောနော်အခုလိုမျိုးစကားစကားနေပြီးတော့ဥဆောင်ချင်းပါပြုလုပ်တဲ့ပွဲမျိုးမျိုးဖြစ်စေရှင်မှုဘောနော်အခုဆိုလို့ရှိရင်မအားလာကြောင်းမြန်မာတနေငါလုံးကဆက်ပြီးတော့ခါတွေ
ီဆိုလို့ရှိရင်တခြားဒေသကလူတွေအနေနဲ့အင်းလေးဒေသကိုစကားစနဲ့ပူပေါင်းနေတဲ့ဆိုတဲ့အမြင်မျိုးမြင်တော့အမြင်စီရှိဘူးပေါ့နော်
အင်းလေးဖောင်တော်ဦးဒေသစာရေးကြွချီပူဇော်ပွဲကိုကျင်းပဖို့စစ်ကောင်စီနဲ့စစ်ကောင်စီကိုထောက်ခံသူတွေကစီစဉ်လျက်ရှိပြီးလက်ရှိနိုင်ငံရေးအခြေအနေတွေကြောင့်ပွဲကိုအကျဉ်းချုပ်ပြီးကျင်းပစေချင်တယ်လို့ဒေသခံတွေနဲ့အင်းလေးပြည်သူ့ကာကွယ်ရေးတပ် IPDF အပါအဝင်ဒေသတွင်းမှာရှိတဲ့တော်လှန်ရေးအင်အားစုတွေကစင်တဘာလနောက်ဆုံးပတ်ထမ်းမှာတောင်းဆိုတိုက်တွန်းထားပါတယ်ဒေသစာရေးကြွချီပူဇော်ပွဲကအော်တိုဘာလ15ရက်နေ့သတင်းကျွလဆန်တရက်နေ့မှာအင်းလေးဒေသအတွင်းမှာရှိတဲ့22ဌာနကိုစတင်ကြွားချီပြီးနောက်18ရက်အကြာနိုဝင်ဘာလ1ရက်နေ့တည်င်းကျွလဆုတ်3ရက်နေ့မှာဖောင်တော်ဦးယတနာဆန်ကျောင်းတော်ကိုပြန်လည်ဆက်ရောက်ပြီးပွဲတော်ပြီးဆုံးမှဖြစ်တယ်လို့ဂောဘကအဖွဲ့ဝင်တွေကဆိုပါတယ်နိုင်ငံဆန်စပါအသင်းချုပ်ကဆန်စည်းနှုံကျဆင်းစေဖို့အတွက်ဆိုပြီးတော့အရန်ဆန်တွေကိုထုတ်ရောင်းနေကြပေမဲ့ဆန်စည်းကွက်အတွင်းမှာတော့ဆန်စည်းနှုံကအမြင့်ဆေးပဲဆက်ပြီးတော့ရှိနေတယ်လို့ဆန်လုပ်ငန်းရှင်တွေကတန်လွင် time ကိုပြောပါတယ်။ဘာကြောင့်ဆန်စည်းကမကျတာလဲဆိုတာကိုတော့မင်းဟန်တလမုံကစူးစီးထားပါတယ်။ဆန်စည်းနှုံကျဆင်းစေဖို့နဲ့ဆန်စည်းနှုံတည်ငြိမ်စေဖို့အတွက်ဆိုကမြန်မာနိုင်ငံဆန်စပါအသင်းချုပ်ကပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကနေစပြီးဆန်တွေကိုတတ်တာတဲ့ဈေးနှုံတွေနဲ့ရောင်းချပေးနေပေမဲ့ဆန်စင်းနှုံးတွေကကြဆင်းလာခြင်းမရှိသေးပါဘူး။ဆန်စင်းနှုံးဟာပြီးခဲ့တဲ့ဩဂုတ်လပထမပတ်ကရွှေဘိုပေါ်ဆန်းတအိတ်ကိုချက်သိန်း3000ဝန်းကျင်သာရှိရာကနေလက်ရှိမှာတော့တအိတ်ကိုချက်သိန်း4500ကျော်အထိကိုပေါက်ဈေးရှိနေပြီးပေါ်ကျွဲဆန်ကလည်းချက်16000ဝန်းကျင်ကနေချက်သိန်း1000ကျော်အထိကိုဈေးနှုန်းမြင့်တက်လာကအမြင့်ဈေးမှာပဲဆက်ရှိနေတာပါ။ဆန်လုပ်ငန်းရှင်တအူးကတော့ဆန်စင်းနှုံးဟာထုတ်လုပ်မှုဈေးတွေနဲ့စပားဈေးနှုံးတွေမြင့်တက်နေတာကြောင့်ဈေးနှုံးကျဆင်းလာခြင်းမရှိသေးတယ်လို့ပြောပါတယ်။ဘာဆုံးမှုဈေးတွေတက်လာတယ်တပည့်မှသူကကျွေးဆုံးကောင်ကြီးတက်လာတယ်ဆုံးမှုဈေးနဲ့ညီများတဲ့ကျွေးဆုံးကောင်ကြီးတွေတက်လာတော့ဆန်စပါးအသင်းကရောင်းပေးတဲ့ဟာအခြေခံဈေးနှုန်းပေါ့နော်အခြေခံဈေးတို့တော့အများဟိုဘောအတိအကျတော့သူစင်းရဲစားနိုင်တဲ့တန်ကိုဒီဆက်ကပ်ကိုထားပြီးသူအလောက်ချပါလေဒီဟိုအပေါ်မှာမှာကုကင်ကွာဒီကောင်းနေနေဆိုတဲ့အတူတူကတော့ဒီတွန့်သူသူဈေးနဲ့သူဖြစ်နေမှာပေါ့နော်ဒီလေဒါအပြင်ဆန်ထုတ်လုပ်တဲ့နေရာမှာလည်း73စီဈေးနှုန်းတွေကြောင့်တည်ယူပို့ဆောင်ရေးဈေးတွေမြင့်တက်လာတာလျှက်စင်ပြီးမမှန်တဲ့အထက်မိဆက်ကြီးတွေကိုအားကိုးပြီးစဘာချိတ်ခွဲရတာနဲ့တခြားအထွေထွေကုန်ကျစရိတ်တွေကြီးမြင့်နေတာကြောင့်ဆန်စင်းနှုန်းအမြင့်မှာပဲတည်ငြိမ်နေတာဖြစ်ပါတယ်။ဒေသခံတဦးကတော့ဆန်စင်းနှုန်းချဆင်းစေဖို့အရန်ဆန်ရောင်းချမှုဟာမြို့ပေါ်မှာဒါဟန်ပြအနေနဲ့ရောင်းချနေတာကြောင့်ဈေးမကျပဲအမြင့်ဈေးတွေနဲ့ဝယ်ယူစားသောက်နေရတယ်လို့တန်တန်တိုင်းကိုပြောပါတယ်။အခုဆန်စင်းနှုန်းတွေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတော့တော့တင်မှာဆက်ကစားကနေမှာဒီကျမတို့ပေါ့နော်နေစပားတွေပေါ်တဲ့ချိန်မှာကုန်တယ်ဒီမှာတင်ကိုပေါ့နော်ဒီဆန်စည်းစီစီကုန်စည်းနှုန်းနဲ့ခြားရမယ်လို့ဆိုလိုက်ကြတဲ့ကကျမတို့စပားတွေဟိုအဆမတန်ဈေးတွေတန်းဘာဆန်နဲ့အဆမတန်ဈေးတွေတန်းခုဆန်တပြီဆိုရင်6,000ပေးစားရတယ်ကျမကတော့ဒီဘယ်လိုခေါ်မလဲဆိုတော့ပေါ်ရှိုးလုပ်တယ်လို့ပဲထင်ပါတယ်ရှင်ဘာလို့လဲဆိုတော့အဓိကကျမတို့ကြည်သူတွေကဟိုပေါ့မြို့ပေါ်ထဲနေပေါ့နော်နေရအရန်တစ်ခါရောက်တာရှင်အခုကသူကဘယ်လိုလဲဆိုတော့မြို့ပေါ်မှာဆန်ပြကံတည်းယူ2600လာလို့ဆိုလဲသူတို့ရက်ကွက်ကနှိစမှုရှိတဲ့သူတွေကရသွားပြီမြန်မာတို့နေရလူတွေကတော့ဒီတိုင်းတုံရင်းတုံရင်းပါပဲမြန်မာနိုင်ငံဆန်စပါးအတင်းချုပ်ကတော့ဆန်စင်းတို့ကြဆင်းစီဖို့အတွက်ဆိုပြီးအရန်ဆန်တွေတဲကဆန်အရေသွေး25ရာခိုင်နှုန်းအစင်ရှိဆန်50ကီလိုအိတ်အရေတွက်5000ကိုထုတ်ရောင်းနေတယ်လို့လိုအပ်ပါကထပ်မံတုံ့ပြန်ရောင်းချပေးသွားမယ်လို့ထုတ်ပြန်ထားတာပါစစ်ကောင်စီကတော့ဆန်စပါးတွေထိန်းချုပ်နိုင်ဖို့အတွက်မြန်မာပြည်တွင်းရှိတနေရာထဲမှာဆန်တန်းချိန်90နဲ့စပားတင်း5000အထက်တူလောမှာကမှတ်ပုံတင်ရမှာဖြစ်ပြီးမှတ်ပုံမတင်မှာကဥပဒေနဲ့အညီအရေးယူသွားမယ်လို့ပြီးခဲ့တဲ့မေလအတွင်းထုတ်ပြန်ထားပါသေးတယ်။မြန်မာနိုင်ငံမှာတော့ဆန်စင်းတုံးဟာစစ်ကောင်စီအာဏာမသိမ်းခင်ပြီးခဲ့တဲ့ NLD အစိုးရလက်ထက်ကပေါ်ဆန်းဝေးဆန်တအိတ်ကိုကျပ်3000ဝန်းကျင်သာရှိသလိုပေါ်ကျွဲဆန်အမျိုးအစားကလည်းကျပ်2900ဝန်းကျင်သာရှိရမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ဆန်စင်းတို့လေးစားကြော်အထိကိုစင်းတို့မြင့်တက်နေတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်